လုံးမဲ့မင်္ဂလာပါဒီနေ့ကကျွန်တော်ဖြောင်းထက်ကိုရောက်နေပြပါခင်ဗျာဖြောင်းထက်ကိုဒီဘက်မှာလာပြီးတော့ကျွန်တော်ရှောက်သွားရဲနဲ့ဒီမှာစောက်လို့ရေလုပ်ငန်းခွင်တွေအများကြီးရှိရပါတော့အဲ့မှာမှကျွန်တော်ဒူဖေးစားမှာဖြစ်ပါတယ် site တွေရှိရတဲ့အော်ဒီမှာစိုင်ကယ်တွေလည်းအများကြီးရွေးပြတ်ထားတာစိုင်ကယ်နဲ့လာကြရတယ်ဒီကတော့ကျွန်တော် site တွေမှာဒီဘက်ရောက်တော့ကန်တင်းပုံစံလေးတွေပေါ့ကျွန်တော်စားတော့ဆိုင်လေးတွေဒေးလေးတွေအများကြီးပဲတန်းစီနေရပါဒီမှာအခုကထမင်းစားချိန်ပြီးသွားဆောနာကထမင်းစားချိန်တော့လူတွေအများကြီးပဲခေါဆွဲပြုတ်တော့ကျက်ဥကျုံနဲ့ခေါဆွဲတော့ပုကီလိုပါတော့ဒီမှာလည်းဟင်းနေနေရပါတော့မင်းနူရီ၈ထောင်နဲ့ဂျေဥတော့ပတ်ဆောလို site ကြီးအကြီးတွေပဲအိုဘတ်ဒီမှာအားရဘူဝေးဆိုင်နေဟိုမှာတစ်ဆိုင်ဒီတောက်လျှောက်ပေါ့ထမင်းဘူဘေးကိုရီးယားထမင်းဘူဘေးဆိုင်နေကြီးပဲနော်ဒီတော့ကျွန်တော်၆ထောင်လာရပါကျွန်တော်ထမင်းရတော့ဒီမှာပေါ့နော်ဒီမှာကျွန်တော်ကောင်းချင်းထမင်းဒီမှာထမင်းကြော်ရှိမယ်ဟာလားထမင်းကြော်ရှိရိုးထမင်းဖြူလည်းရှိရပါတော့ဒီမှာကျွန်တော်ကင်ချီလည်းရှိမယ်ဟာလားဒီမှာရနိုင်တဲ့အရာဟင်းလေးချက်တော်နေလေးဆလတ်ကတော့ကုန်သွားပြီဒီမှာကော်ဖီလေးအဲ့တော့ဒီမှာအကြော်လေးပေါ့ဒုံကဆုလေးထင်တယ်ဒုံကဆုကြော်ရှိမယ်ဝတ်သားရှိမယ်ဟာလားဝတ်သားကိုကင်ချီနဲ့ချက်ထားပေါ့နောက်ပြီးဒီမှာနှီးကျွန်တော်ကတော့ဒီမှာရှိရတယ်တော်တော်များအဆုံးထည့်လာခဲ့လိုက်တယ်ပေါ့နော်အားလုံးမင်္ဂလာပါမင်္ဂလာပါကဲအခုကတော့ဘူဖေးလာစားပါပေါ့နော်စားလားအဆင်ပြေလားခင်ဗျာကောင်းတယ်ဆင်စင်းနဲ့တူလာစားရကောင်းတယ်ဝါစားဒီက6500ပေါ့ตัวหินตะขอกาวหมดเอามาซะเลยสิกาวล่ะเป็นชิ้นเนี่ยอู้ซะเลยอ่ะซะเลยดิเนี่ยโอ้โหซะเลยเลยซะอ่ะอืมซะเลยเนี่ยจานเลยกาวเลยกาวดีอ่ะดีอ่ะเลยดีอ่ะเลยปั้งแกบุ๋นนะครับเอาไว้ซะเลยซะเลยอืมอืมซอสแท้ๆแน่ว่ะฮะซอสแท้ๆซอสแท้ๆนี่ก็โกมากอืมก่อนเอาซาจิไปก่อนเออเอาซาจิแกไม่เกี่ยวข้าวนะกูไม่รู้ก่อนเลยซาเปียบองตะลุละซาเปียอืมโกกงซงซงลงแท้ซงลงแท้เปียตะลุแท้วามาโกแท้วามาอืมอืมใช่ป่ะอืมดิว่าซาลุไอ้ไซต์นี่ชื่อว่าเราบูเว้ไซต์นี่อันตรายอยู่เว้ยนี่แหละซาบ่นี่แหละซาวาซาไซต์นี่เอามาเราอ่ะทีนี้อืมวนซาไล่ล่ะကြည့်ပါဦးကြာပုံစားလာ
然后就拆掉了呗。然后就拆了。啊。然后就。你讲的那个部门，那个部门是哪个？可能他们多少遍？没没啥选，没没啥。那你没过？没有，没你哦。哪里上嘛？阿西嘛是吧？阿西嘛都弄了，是不是？外面路，还是外面路？我讲了，我那个。我那个会啊嘛，我那个太好。哎呀，这这问我那啥你要，罗姐，但是呢话，就那块干你们要了，我那他们啥子皮干你们要了，比如说我撸了线的。哦，是啊。光山那么高，你往买？太高了，来来。你要啥呢？你要啥呢？什么了？大家帮，那你妈逼十来月，你妈的谁你别讲了？十来年，大来年，有点你别说，你别半个别说不？半个别说。啊，谁呗？阿宝啥你家吧？ဒီမှာအေးလဲချပေးတာပါလေကျွန်တော်ဒီကမက်ရှိပေါ့ကျွန်တော်မမွန်ဒီပုံစံမျိုးအချင်းဒါအချင်းနဲ့အောင်အရှိပေါ့ဖြော်ရဟိုဘက်ကတော့စံချွေးပုံစံဒီပုံစံမလားဟမ်အော်ဒီကအချင်းပေါ့အစာကြီးရဲ့သမင်းကြော်ပါကျုပ်တွေပါနဲ့ကဲအခုဒီကပါလဲစံချွေးလားစံချွေးစံချွေးကျွန်တော်များအပြင်းရှိတယ်အပြင်းစမ်းမှုတွေဟမ်အပြင်းရတော့ဆန်ရက်ဖြစ်သွားမှာပေါ့။ကျောင်းသားဘုံကညအပြင်းအပြင်းလို့တောက်တာ။ဘိုက်ကောင်ပြင်းတော့။မင်းရောကောင်းလား။ဒါတော့စားရော။ဘိုးရောမင်းဆနေမုတ်လေးနဲ့ဆနေမုတ်လေးနဲ့ဒီကတကယ်ဆနေမုတ်။ဆနေမုတ်မြန်မာသမီးရောလွယ်လား။သူကနည်းနည်းပေါ့။ပေါ့။အင်းပြန်ပွားချက်ရပြန်။ဘာတော့တောင်းဘုန်းနန်းစားလို့အချိန်ကစေးနှုံးပေါ့နော်။ဟုတ်တယ်ပါလေ။ဟောသူ့နိုင်ငံရဲ့လောကရဲ့လောကကားနဲ့ဟုတ်တယ်။အပြင်ဆိုင်ဒီမှာဆိုရင်တော့အခုထမင်းတစ်ခါစားလို့ရှိရင်ဒီလိုဟွာစားမဟုတ်ပါတော့9000 1000ဖြစ်နေပါပြီ။ဟဲ့ကျန်ကူလို့ပါဘူးဆိုလို့ရှိရင်7900 1000 ဘူးပဲဆိုရင်9000 ဘူး။ဒီမှာဘူးပြေမို့လား။အဲ။ငွေကဘယ်ခွန်းနဲ့ထောင်။ဒါကပြန်တလုံးတစ်လုံးတော့မဟုတ်။ဆက်ပြီးတော့လာ။ဘယ်ဒီမေးထားလဲ။ဟောဆောင်အခုကကျွန်တော်စားလို့လည်းပြီးပါတော့เนาะဘိုက်လဲဝါပါကြီးဘိုက်တင်းဝါကြိုက်တာခင်ဗျာမကတော့လှုပ်နေရမှာစားနေတော့ပါဝိုင်းခင်ဗျာဒါပါဝိုင်းအဲ့ဒီတော့ကျွန်တော်ဘူပေးစားပြီလေဒီတော့ပါပဲနောက်နေ့မှလည်းကျွန်တော်ပဲအကြောင်းလေးပါစားမယ်ဆောက်မယ်ကြည့်ရှုအားပေးကြအောင်ခင်ဗျကြည့်ရှုအားပေးကြရောက်နေပါတယ်ကျေးဇူးများကြီးတင်ပါတယ်နောက်နေ့မှပြန်လဲဆက်တော့ခင်ဗျ bye